တောင်လေတိုက်တာနဲ့ငါတို့အညာကိုပြန်လို့ရတယ်ဟုတ်တောင်လေတိုက်မှာကျွန်တော်ပြန်ရမှာလားဟုတ်တယ်လေကွာဟုတ်တောင်လေဟောဘာတော့တိုက်မှာလဲတောင်လေပဲတော့တိုက်မလဲဆိုတာငါဘယ်လိုလုပ်ပြောလို့ရမလဲကွာတဘာဝတရားကြီးဆိုတာပြောလို့မရဘူးကွာအခုတိုက်ရင်တိုက်မယ်နက်ပြန်တိုက်ရင်တိုက်မယ်အဲတပည့်ဆယ်ရကြရင်လည်းကြာမယ်ပေါ့ကွာဟုတ်ဒါဆိုတောင်လေတိုက်တဲ့အခါကျရင်ဟောဒီကောက်ကလန်လေးမြောက်ရက်
没变阿罗嘛不过啊。当礼物，没水会马路，够个冷，娘姑娘嘛变爱美。